တပတ် The Kitchen Season ကနေမြန်မာမုတ်တစ်မျိုးဖြစ်တဲ့ What the Khao မုတ်ပြုလုပ်မျိုးတင်ဆက်ပေးပါမယ်။ နေရာဒေသအသီးသီး live အခေါ်အဝေါ်တွေလည်းကွဲပြားပါတယ်။ What the Khao မုတ်လို့ခေါ်တယ်လို့ မုတ် What the Khao လို့လည်းခေါ်ကြပါတယ်။ What the မုတ်လို့လည်းခေါ်ကြပါတယ်။ အဲ့ဒါကိုကျွန်မစတင်ပြီးတော့လုပ်ပြပါမယ်။ What the Khao မုတ်ပြုလုပ်ဖို့အတွက်ဆိုလို့ရှိရင် ကောင်းမြင့်အဖြူမုတ် 800 gram လို့အပ်ပါတယ်။ 400 gram စီခွဲထားပါမယ်။ ကောင်းငင်းငချိတ်မုံ 400 gram လို့အပ်ပါတယ်။ ကောင်းငင်းအဖြူမုံကိုအရင်ဦးဆုံး 400 gram ကိုပထမတစ်လွှာအတွက်နဲပါမယ်။ ရေနွေးကစက်သိန်းနွေးလေးဖြည့်ရပါမယ်။ ရေကို အခု 250 အသုံးပြုထားပါတယ်။ ဒါပေမဲ့ မိမိလိုသလောက်ပဲထည့်ပါမယ်။ ဖြည်းဖြည်းချင်းနဲ့ နဲသွားပါမယ်။ မိမိရဲ့ ကောင်းငင်းမုံရဲ့အပြော့အမအနေထားအမမူတည်ပြီး ရေကိုအသုံးပြုရမှာဖြစ်တဲ့အတွက်ကြောင့်မလို့ ချက်ချင်းကြီး အများကြီးမထည့်လိုက်ပါဘူး။ ဖြည်းဖြည်းချင်းနဲ့ သူ့အနေထားတစ်ခုရောက်တဲ့အထိကိုနဲသွားပါမယ်။ အလွှာပြုတ်လုပ်တဲ့အခါမှာလည်းမိမိနှစ်သက်တယ်လို့အလွှာကိုအရောင်ကိုထည့်လို့ရပါတယ်။အရောင်က၃ရောင်ဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့မိမိလိုချင်တဲ့အလွှာအတိုင်းထပ်သွားလို့ရပါတယ်။စေးပိုင်အောင်နေရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မလက်အိတ်ကိုအသုံးမပြုဘဲလက်ကိုတေချာဆေးကြောပြီးတော့လက်နယ်ပဲနေပါမယ်။ ရန်ကြီးပူမနေရပါဘူး။ပူသွားလို့ရှိရင်ကောင်းငင်းကြက်သွားတက်တဲ့အတွက်ကြောင့်မလို့ရေကိုစက်သိန်းနွေးသာအသုံးပြုရပါမယ်။ဒီလိုမျိုးမျက်နှာပြင်ပြောင်းချောပြီးတော့ဤလာတဲ့အနေထားရောက်လို့ရှိရင်ဒါကိုခဏနှက်ထားပါမယ်။ သားအလွှာအတွက်ကိုနောက်ထပ်ထပ်ပြီးတော့နဲပါမယ်။ဒါကတော့အသားအလွှာပြုလုပ်မှဖြစ်ပါတယ်။ဒီအသားအလွှာကတော့အညိုရောင်လေး ယူမှာဖြစ်တဲ့ကြောင့်မလို့ထညက်ရည်ကိုအနည်းငယ်အသုံးပြုပါမယ်။ထညက်ရည်ကိုအသုံးပြုတဲ့ကြောင့်မလို့စောစောကထက်ဆိုင်ရည်ကိုရှော့ထည့်ရပါမယ်။ဆံမုတ်အနေထားမဟုတ်တော့ဘဲနဲ့ဒီလိုအခဲအနေထားဖြစ်လာပြီဆိုလို့ရှင်မိမိလိုသလောက်အရောင်အတွက်ကိုထညက်ရည်ထည့်ပါမယ်။ထညက်ရည်ကဖြစ်ဖြစ်ကြိုထားရပါမယ်။ ညနေပြင်ပြောင်းချောလာပြီဆိုလို့ရှင်လုံးလို့ရတဲ့အနေထားရောက်ပြီဆိုလို့ရှင်ဒါကိုလည်းခဏနှက်ထားပါမယ်။တချို့ကတော့ဒီအရောင်ကိုအညိုရောင်ကိုအသားအရောင်လို့ယူတယ်လို့တချို့ကလည်းဒီအရောင်ကိုအခောက်အရောင်လို့ယူကြပါတယ်။မိမိနှစ်သက်တယ်လို့အသုံးပြုလို့ရပါတယ်။အခုအမဲရောင်အတွက်ကိုနေပါမယ်။ကောင်းငင်းငချိတ်မှုံမှာ ဒီဟာကိုလည်းညနေပြင်ပြောင်းချောလာတဲ့အထိနေပါမယ်။ဒါဆိုလို့ရှင်အလွှာ၃လွှာအတွက်ကောင်းငင်းလေးရပါပြီ။အခုစပြီးတော့အလွှာအတွက်ပြင်ဆင်ပါမယ်။ လွှာတွေမထက်ခင်အရင်ဦးဆုံးပေါင်းအိုးကိုဆူနေအောင်ရင်နှွေးတည်ထားရပါမယ်။ပေါင်းအိုးရေဆူအောင်တည်ထားတဲ့ချိန်မှာဒီဖြန့်ခင်းမဲ့ပေါင်းအိုးရဲ့အောက်ခြေကိုဒီလိုမျိုးငပြောရွက်လေးခင်းထားပါမယ်။အဲ့ဒီငပြောရွက်ပေါ်မှာမှစီအနှဲငယ်တုပ်ပါမယ်။ ခုလိုစီတုပ်ထားတဲ့ငပြောရွက်ပေါ်မှာမှမိမိနှစ်သက်တဲ့အရောင်ကိုအရင်ဦးဆုံးထည့်လို့ရပါတယ်။ကျမကတော့
ဒီအမဲရောင်ငချိတ်ကိုအခောက်အဖြစ်အသုံးပြုမှဖြစ်တဲ့အတွက်ကြောင့်မလို့အောက်ဆုံးအလွှာအဖြစ်ကျွန်မအသုံးပြုပါမယ်ဒါကိုပြန်နေအောင်ဖြန့်ထည့်ပါမယ်အခုကျွန်မပြုလုပ်ပြတဲ့ဒီကောင်းငင်းမုံအချိုးဟာဒီဘန်းနဲ့ ထူအပန်းညောင်လို့ဖြန့်ပေးရပါမယ်ခလဲကထူနေတာမျိုးဘေးသားတွေထူနေတာမျိုးမဖြစ်ရပါဘူးအကျက်ညီစေရန်အတွက်ဖြစ်ပါတယ်အမဲရောင်အလွှာပြီးသွားလို့ရှိရင်အစီအရောအမဲလိုလိုခလဲမှာအစီအတွက်ရှိနေရပါမယ်ဒီတော့အဖြူကိုအစီအဖြစ်အသုံးပြုပါမယ် နောက်ဆုံးတလွှာကိုထပ်ပါမယ်။ညနေပြင်းနေကွဲအပ်ပြီးတော့ထွက်မသွားအောင်လို့သေချာဖြိတ်သိပ်ပေးရပါမယ်။အရင်ကြီးဖြိတ်သိပ်ပြန်တော့လေ ဆိုလို့ရှိရင်အစင်းနှင်းဖြစ်ပြီးအတွက်ကြောင့်မလို့ပေါင်အိုးမှာပေါင်ပါမယ်ပေါင်အိုးပေါင်တဲ့အခါမှာရင်နွေးငွေ့ရအပေါ်ပဲတက်ရပါမယ်ဘေးကိုထွက်နေတာမျိုးမဖြစ်ရပါဘူးအဲ့ဒီအတွက်ကြောင့်မလို့ဘေးမှာအဝတ်တော်၎င်းဒါမှမဟုတ်လို့ရှိရင်ဂျုံမှန်ပြီးတော့တော်၎င်းအငွေ့တွေကိုအပြင်မထွက်အောင်လုပ်လို့ရပါတယ်အခုကျွန်မဂျုံမှန်ပြီးတော့လုပ်ပါမယ် ဒီလိုဂျုံမှန်ရင်းအဖြစ်အငွေ့အားလုံးကအပေါ်ပဲတက်သွားပါမယ်ခုလိုကောင်းငင်းကိုပေါင်းထားတဲ့အချိန်မှာတကြားရေပြပြကြိုထားရပါမယ်ထက်ညက်ရေပြပြကြိုထားရပါမယ်အုံးစီချက်ထားရပါမယ်အခု 55မိနစ်လောက်ကြာတဲ့အချိန်မှာမိမိရဲ့ကောင်းငင်းအသားတွေကကျက်လောက်ဖြစ်ပါတယ် ပေးပြီးတော့စမ်းပါမယ်။အခုဆိုရင်ကောင်းကင်းကကြက်သွားပါပြီ။ကောင်းကင်းသားကြက်ပြီဆိုလို့ရှိရင်ဒါကိုအေးအေးခံပါမယ်။ဒီလိုမျိုးပြန့်တဲ့ဘန်ဒဘက်ပေါ်မှာမှောက်ချပြီးတော့အေးအေးခံပါမယ်။ပြောရွက်လေးတွေကို ခွာပြီးသွားတဲ့အချိန်မှာလုံးဝအေးသွားတဲ့အထိအေးခံပါမယ်ပြီးမှလှိဖြတ်ပြီးတော့စသုံးပါမယ်ခုဆိုရင်မုံကအေးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့လှီးလို့ကောင်းအောင်လို့ညှက်လို့ကောင်းအောင်လို့ခုလိုမျိုးညှက်လို့ကောင်းတဲ့ size အရွယ်လေးတွေညှက်ထုတ်ထားပါမယ်ပြီးသွားလို့ရှိရင်မိမိရဲ့စားသုံးမဲ့ပကံထဲမှာတကြားရည်ကိုခုလိုမျိုးဆန်းထားပါမယ် ဆိုလို့ရှိရင်ဝတ်သားသုံးထပ်သားလေးတွေနဲ့တူတဲ့ဝတ်သက်ခေါင်းမုံကိုရရှိပါပြီဒီဝတ်သက်ခေါင်းမုံကိုဝတ်သားအလွှာမုံလို့လည်းခေါ်ပါတယ်
Not about Maro, the kitchen season and Nipiro, Chesia Gaune, Elmon Cookie Lonely Lady Wood, then Sepi Dawame. Thank you.